မာလာခဲ့ပြီကရင်မမိပြန်ပြီတင်လာခဲ့တယ်ကောင်းတယ်ပဲတိုက်တယ်လာသားကြီးသားကြီးအသားကြီးပြန်မိတယ်ရှာသေးတယ်ကောင်းတယ်ပဲတိုက်တယ်ကောင်းတယ်အသားကြီးစပစ်ပါအသားကြီးစပစ်ပါထိုးထားလိုက်ပြန်ပြီအမပြင်မကောင်းလိုက်တာကရင်မလှုပ်ရဲပြင်မဖတ်သွားပြီသာသာကြီးမနေသွားပြီကောင်းလိုက်တာသာသာကြီးကရင်မခက်ကန်အားဟုတ်တယ်ညီတိုင်းစပစ်တလုံးပေါက်သွားတယ်ဗျကရင်မတလုံးသာသာမိသွားပြီမာလာခဲ့တယ်ဘေးပိုက်မကြော်ဘူးဗျာကောင်းလိုက်တာနော်ဘက်ကရရင်ကျွန်တော်တို့ယူဘက်ကโอเคအောင်းပါလေဗျအောင်းပါလေဗျဝမ်းအော်ပဲညီကိုတို့ကရင်မကြိုက်ရင်ဆွဲပါလို့ဟုတ်ကဲ့ကျွန်တော်ပြောလိုက်မယ်နော်ကိုကိုကြီးဝေးနေပါလေဗျဒူထားတယ်ဒီမှာခေါင်းထဲမှာနေလာပြီးနှစ်ထပ်ခေါင်းလိုက်တာထိုးပါစားအောက်ခံအိုးပင်းသက်ပါစပစ်ပါတသားကြီးမာလာခဲ့ပြီဟောမာတယ်တသားကြီးပိုက်မကြော်ဘူးညီကိုမသိဘူးညီလက်ဝိတ်ပွဲထိုးမဲ့ချိန်မသိဘူးနော်ဟယ်လိုအောက်ကအဲ့တော့ကျွန်တော်ရှာကြည့်လိုက်မယ်ရှစ်ဆိုရင်တော့ယူမှာအောက်ကလို့ပဲသိပြီလားအဲ့ပြီနော်နှစ်ခါပြေးပြီးကြလိုက်နည်းနည်းဖြစ်ပြီဒါလည်းလေးရစမယ်ကိုကျွေးစမ်းတော့ဟောတယ်ကွာညီလေးတသားကြီးဒီဟာကကြတော့ညီလေးတစ်စိတ်တသားကြီးပဲဟုတ်ကဲ့ရရင်ပြောမယ်နော်ကိမစပစ်ဗျကဲကြသွားခဲ့တာဖြစ်တော့3 over ညာနေတယ်ညီကဲလွဲချော်သွားခဲ့တယ်လွတ်တယ်အော်တိုင်ကိုမထိဘူးဗျာနော်ညီကိုတို့အမှန်ကတော့3 over ပဲညီကိုတို့9000 2ဦးလာယူရတယ်ဒီဘက်ကတော့တသားကြီးဘောစီကသူတဦးတည်းပဲခံယူနေတာတွေ့ရတယ်ကရင်မကောင်းပါတယ်နော်ဟောက်ကညီတသားကြီးပဲပေးလိုက်ရတော့နော်ရရင်ပြောမယ်နော်ကောင်းလိုက်တာတသားကြီးအဲ့မှာလည်းနုံနုံရတယ်မှာလည်းနုံနုံရဒါမှမဟုတ်ဟိုဘက်ကလွှင့်တာပိုကောင်းတယ်ဟိုဘက်က55ပါဗျဟုတ်ကဲ့ကရင်မ18အောက်ကြီး1000ရပြီဟုတ်ကဲ့ကရင်မ18အောက်ကြီး1000ရပြီနော်တသားကြီး18အပေါ်ကြီး1000ရပြီတသားကြီးရထားသေးတယ်မိပြန်ပြီကရင်မတသားကြီးပြန်မိတယ်ရှာသေးတယ်ကောင်းတယ်ပဲတိုက်တယ်ကောင်းတယ်ဗျာညီကိုတို့ရေအမှတ်ကတော့3 4ပါโอเคရရင်ကိုထည့်ပေးမယ်နော်လောလောဆယ်ချစ်ကွာနီးကြလားတဲ့ဆိုရโอเคနီးကြတယ်ကြပါဝီပြောပြလိုက်ရပြီနော်30ရှင်ညီလေးကအပေါ်ကြီး1000နော်အပေါ်ကြီးနော်ဒီလူတွေမရဘူးကရင်မပိုက်မကြော်တာဖြစ်တဲ့တော့4 all ဗျာညီကိုလေးနေရောခဏလေးကရင်မကဲတသားကြီးမိတော့မိတယ်မိုက်တယ်ဖြစ်သွားခဲ့အမှတ်ကတော့တစ်မျိုးပြောရမယ်4 all ပဲဖြစ်ပါတယ်ဗျာနော်ဟယ်လိုကိုကြီးပြောပါအမှတ်တူမဟုတ်ဘူးစောနာပြောတာတာကြီးအလီကြီးယူလိုက်ဟိုဟာ4 all ကိုကြီးပိုက်မကြော်ဘူးဗျာတသားကြီးဒီတစ်ခါရရင်ကိုထည့်ပေးမယ်နော်ကောင်းလိုက်တာတသားကြီးအမှတ်4 all ပဲအမှတ်4 all ဗျာနော်ညီကိုတို့ဟာပုချစ်ရှောက်သက်တာလားဟောဒီ view site ခြေတော့ကတော့လွတ်တော့ပါဘူးလို့သာသာကြီးမနေသွားပြီကောင်းလိုက်တာသာသာကြီးဒီကုန်ချက်တယ်ဝင်လေဟုတ်ပဲရိုးတော့ဟိုဟာ30ခွန်ပေးရင်တော့3လီရမယ်30ခွန်300ပြည့်
ကရင်မဘက်နေပြီးတော့စေခွန်အောက်ကြီး3000ရပြီနော်စေခွန်အောက်ကြီး3000အေးလေမင်းကကြီးပဲလိုက်စောင့်နေတာကြီးကိုသူများပေးသလိုလိုက်ပေးမှရမှာပေါ့ရင်မဖတ်သွားပြီကောင်းပါတယ်ဗျဖိုက်ဖိုးပါအမှတ်ဒူးသက်တာလားညီလေးဟုတ်ကဲ့ကိုကြီးလမ်းတော့ရှောက်နိုင်တယ်ဗျကိုကြီးစီကန်းလဲသွားထားတယ်ဆိုတော့လေတောက်စီးတွေရောတမတ်တာဟုတ်တယ်ညီဟောအေးရဟယ်လိုအမတ်တူသွားပြီညီမရတော့ဘူးတသားကြီး30ခွန်အပေါ်ကြီး1000ရပြီနော်တသားကြီးပေါင်းလိုက်တာဗျာတသားကြီးနော်မစားမှာဗျာဟုတ်ကဲ့ပါနာမည်ခေါ်ပေးပါတယ်အောင်လေးမင်္ဂလာပါနော်ကရင်မဘက်ကယူချင်လို့အကိုခောက်ချိုးပေးမယ်တဲ့တသားကြီး iPhone 7နဲ့မှန်နေပါတယ်ဟုတ်ကဲ့ပါညီလေး ကွာလို့ကိုမဖိုင်းနဲ့ AR နဲ့မှာ AR တပေါက်ထုံးနဲ့တော့ကျွန်တော်မှသုံးပါတယ်တာတာကြီးပြေးပြီးလိုက်တဲ့နေရာမှာခြေချော်သွားခဲ့တယ်ဟုတ်ကဲ့ဗျကင်မလိုင်းနဲ့ထိုးတယ်ချသွားခဲ့တာဖြစ်တဲ့အတွက်စစ်ဖိုက်ပါမရှိပါဘူးနော်အမတ်ဖိုက်လိုက်ရတော့မဆဲတာအကောင်ဟုတ်တယ်အဘန်းပေးမယ်လေအဲ့မာလာခဲ့ပြီကောင်းလားကရင်မမိပြန်ပြီတင်လာခဲ့တယ်ကောင်းတယ်တိုက်တယ်7 5ညီကိုတို့ရေသားပါဗျာနော်ရေရှိပြူသွားလိုက်မယ်ဟုတ်ကဲ့ပါဗျာအောင်းလိုက်တာတာကြီးစစ်ပါတမတ်ပဲကွာတယ်ဗျာနော်ခိုးထားတဲ့ဘယ်လိုင်းကိုကရင်မကောင်းတယ်ပတ်ပြီတာကြီးလည်းကြိုးစားတယ်ကြိုးစားခဲ့တော့ညာမွန်းမှန်ထားတာဖြစ်တဲ့အတွက်ထိုင်းနိုင်ငံရောလက်ရှိမြန်မာနိုင်ငံနှစ်နိုင်ငံပေါင်းမြေကြီးကွင်းထဲမှာဆိုတော့ဒီကွင်းကနံပါတ်1ကနန်း1လို့မြင်တယ်ကရင်မမိသွားပြီပတ်တယ်တာကြီးမိသွားပြီကရင်မခေါင်းကွက်ကတာကိုဝေးတယ်တာကြီးအားလုံးပဲကင်မစားပဲမှာနော်ကင်မဘယ်နိုင်ထိုးတာပြီတတိုက်ကူးတာပြီခေါင်းလေးနဲ့ပဲခေါ်လာပြီဟိုကဘတ်ထားတယ်နမတ်ကွာကိုလဲပေယူဖို့ပြပြဟယ်လိုဟုတ်ကဲ့ပြောပါကိုကရင်မဘကလဲပေဆိုရားလောက်တယ်ကင်မခေါင်းလေးနဲ့ခေါ်လာပြီဟုတ်ကဲ့အဲ့ကျွန်တော်တသားကြီးလေပေ1000ရပြီနော်တသားကြီးလေပေ1000ကရင်မလေပေထိုင်းဘတ်ငွေ2000ရပြီနော်ကရင်မလေပေထိုင်းဘတ်ငွေ2000တိုးတယ်ပဲတဲ့ကိုရရင်တော့ပြောမယ်နော်ကဲပေါက်သွားပြီကရင်မစားဖေးဒီလောင်းလိုက်တာလေကွင်းချော်လို့ပါနော်ကွင်းကိုချော်မစိုးလို့ကပ်ဘလူးတောင်ရှုံးထားတာကိုတသားကြီးရတယ်လက်ရှိမှာကတသားကြီးနဲ့ကပ်ဘလူးမှာကစားအားကွာတယ်ဗျာနော်ကောင်းလိုက်တာကရင်မဟုတ်လားလို့နော်မင်္ဂလာပါဗျာတသားကြီးမိတဲ့မိုက်တယ်ဖြစ်သွားခဲ့တယ်မင်္ဂလာပါမင်းကတော့အသေးကွဲလာတော့လူရှင်တော်ဖြစ်နေတဲ့ဘဝကိုနော်ကဲတသားကြီးစာပြီးကရင်မရဲ့ညာလိုက်မှာတလုံးပေါက်သွားခဲ့တာဖြစ်တယ်တော့အမဟာဖြင့်ကြိတ်ပြောလို့မရတဲ့အိတ်အော်ပါဗျာနော်ကကြီးခုသူ့အခြေမှန်ပြန်မရသေးဘူးဟုတ်တယ်ဗျာကကြီးအခြေမှန်ပြန်မရသေးတဲ့တော့ကြားရတယ်ဗျာနော်ဟုတ်ကဲ့ဗျာကရင်မတော့ချစ်ကောင်းလိုက်တာကရင်မညီကိုတို့ရေတသားကြီး18အပေါ်ကြီး1000ရပြီနော်ကရင်မ18အောက်ကြီး1000ရပြီနော်ဝယ်အခုပြန်နားဟောင်းကြည့်လိုက်အောင်မယ်မှားမှာဆိုလို့တလီလောက်တော့ရမယ်ထင်တယ်ကဲဝေးသွားခဲ့တာဖြစ်တော့9-8ပါရင်မထိုးထားတဲ့ line တွေကိုသာသာကြီးသာသာကြီးလည်းခေါင်းကတယ်သာသာကြီး line တွေကိုထိုးပြီးရင်မစီမှာပေါက်သွားခဲ့တယ်မိကိုတို့ရေနော်ညီလေးကမြန်မာငွေဆိုတော့နည်းနည်းရှာလိုက်အောင်မယ်သိလားဒါပဲမတော့တတိုင်းကိုပေါ်လာမထိုးလာပြီရင်မကောင်းပါတယ်ဟယ်လိုဟုတ်ကဲ့ညီဟုတ်ကဲ့ဟုတ်သာသာကြီးကဲနာနာပြီးတီးတဲ့သာသာကြီးရဲ့ဖွားလည်းတကယ်ကိုကောင်းတယ်ဗျာနော်သာသာကြီးထိုးထားတယ်ကရင်မခေါင်းခူထားပြီးတည်သွားပြီးနှစ်ထပ်ဖွားပြက်သားလိုက်တာဗျာနော်ကောင်းလိုက်တာနော်ကောင်းအောင်သည်တဲ့ကစားကြည့်ပါလားတဲ့ကရင်မနဲ့သာသာကြီးနဲ့ကောင်းပါတယ်သာသာကြီးနော်ကရင်မမိပြန်ပြီဒူးနဲ့တင်နေခေါင်းကွက်ကပြီးကောင်းလိုက်တာ
ခေါင်းမကရင်မတသားကြီးညာလိုက်ထိုးထားခဲ့တယ်ကျန်းအော်ညီကိုတို့ရေခေါင်းပန်းဆိုရင်ဘယ်သူတာမလဲအကိုကြီးခေါင်းလိုက်တာဗျာကရင်မရိုးရိုးဖိန်ခေါင်းကျုပ်ဆိုရင်တော့ကရင်မစားမယ်ကိုကြီးခေါင်းကွက်တွေမတွေ့ဘူးသေးလို့ပါဟုတ်ကဲ့ပါမမဆိုင်ရေးအဲ့ဒါကိုတို့ကတော့တဲ့100ဟိုတဲ့30ပါပဲဟုတ်ကဲ့ပါပြက်သားချက်ကတဲ့ဒီမှာတော့သတိရသွားစေတယ်ကိုပကင်ကြီးတဲ့ဟုတ်ကဲ့မို့ကရင်မဆော့တာဖြစ်ပါတယ်ကပ်ဘလူးထမ်းတဲ့ဟုတ်ကဲ့လောလောဆယ်ကရုံအားဆွေးရလေးတွေကွာတာပါကက်ကြီးကလောလောဆယ်ဖြစ်စီပေးမယ်နော်ကျွန်တော်ဘာပို့ထားလဲကိုကရင်မဘက်ကຢာသေးလားဟုတ်ကဲ့ရမယ်ကိုကြီးနော်ကျွန်တော်ရတာနဲ့တန်းထည့်ပေးမယ်နော်ခဏလေးအမတ်1 over နော်ဒါတိုင်းပိုက်မကြော်ဘူးဗျာဟယ်လိုကိုကြီးတသားကြီး18ပေါက်သွားပြန်ပြီဗျာအမှတ်တူသွားတယ်ကဲပေါက်ပြန်ပြီဗျာညီကိုကြီးတသားကြီးမိသွားပြီပတ်တယ်အိုးကောင်းလိုက်တာဗျာဟိုရင်တော့ကြားမယ်မထင်ဘူးဗျာနော်တသားကြီးကကျွန်တော်ရဲ့အိုက်တော်ပါဗျာတဲ့ကရင်မကောင်းလိုက်တာဗျာတကယ်ပါကောင်းအဲ့လိုဖြစ်နေရမှာတဲ့မဟုတ်ညင်းနေဟုတ်ကဲ့ဗျာနော်တော့မှွေကြော်ပဲကြော်ကတ်ကြော်ပဲကြော်တင်ကြော်ပဲကြော်ကြိုက်တယ်လို့ကြော်လို့ရတယ်ကရင်မနောက်ကိုထောက်တယ်ကောင်းလိုက်တာမာလာခဲ့တယ်အာတသားကြီးလမ်းကြောင်းလွှဲသွားခဲ့တယ်တို့နော်ရိုးရိုးဘတ်ငွေပါမိမကြီးကဖတ်တဲ့ငွေမဟုတ်ပါဘူးနော်သာသွားတယ်နည်းနည်းလေးကရင်မဖြတ်ထိုးထားတယ်နေအောင်လုံးရဲ့ခေါင်းကူအားတွေကတကယ်ကောင်းလုံးတယ်ဟာတသားကြီးကောင်းလိုက်တာအဲ့လုံးခြေတော်လေးအားပါအဲ့ခြေတော်လေးကွာသွားတာခြေဝင်အားလေးတွေကွာသွားကောင်းလိုက်တာကရင်မရေနော်ကိုပကင်တော်ကြီးကောင်းချက်ကတော့ကောင်းချက်တယ်ဟုတ်ပါတယ်ဗျာနော်ဝေးသွားခဲ့တာဖြစ်တဲ့တော့တွဲပွိုင်ပါကဲဒီကတော့ဟေးကြီးကျော်တို့ဘာလို့စောင့်နေလို့ဖြစ်မှာနော်ဘယ်ဟာကောင်းလိုက်တာတသားကြီးဘယ်ကြီးနဲ့ဖမ်းသွားတသားကြီးစားပြီးပိုက်ကောင်းထောက်သွားခဲ့တယ်ဟာတာဗျသူတို့ဘောစီတွေပဲခံယူထားတာကြီးရကြတသားကြီးဘက်ကပဲကြီးထွက်တာမျိုးတော့အတီလင်းဒါကြီးညာလို့မရသေးဘူးဗျာနော်ကရင်မမာလာခဲ့ပြီးနှစ်ထပ်ကောင်းလိုက်တာကရင်မအဲရောတော့မရောရဘူးရောတော့ပါကောင်းလိုက်တာဗျဟုတ်ပွိုင်တယ်နော်ကြိုက်လို့ပါတယ်ဟုတ်ကဲ့ပါပေါက်ပြန်ပြီလားပိုင်မကျော်ဘူးညီကိုရဲ့ကဲကျူးစင်းသွားခဲ့ပြီညီကိုတို့ရဲ့ကျူးစင်းသွားပြီဟယ်လိုဟုတ်ကဲ့ပြောပါမသားကြီးစိတ်ရှိတယ်နားပြီးတော့နော်တာတာကြီးတစ်ထောင်ရပြီဟောင်းကဲ့ကိုကြီးဘယ်ရယူဖို့လဲရှိခွင့်မရှိတော့ဘူးကိုကြီးပါအေးရရင်ထည့်ပေးမယ်ညီright ခုနောက်ပိုင်း YouTube တောင်400ကျော်သွားရမှာကိခေါ်လာပြီကောင်းပါတယ်ကရင်မနော်သမင်းဘလို့အမှတ်ကလည်းအမှတ်ကြီးတယ်ဆိုသမင်းမစားသေးဘူးဖြစ်ဘူးနောက်မှစားတော့အသားကြီးကဲပိုက်မကြော်ပြန်ဘူးသူ့တော့နော်စားသေးတယ်သွားလို့အဲ့လိုတသားကြီးတစ်ထောင်ရပြီနော်တသားစားလာနော်တိုင်းညာလိုက်တော့ထိုးလာပြီညီမကွာကောင်းလိုက်တဲ့ကရင်မဗျာကရင်မစားတော့နော်ကရင်မထိုးလာပြီဒီလိုင်းထဲမှာဟောက်တယ်ညီလေးတွဲအောကရင်မစားဖြစ်တွဲအောသူစားအောက်ကဲပါနော်ထိုးလာပြီကရင်မကောင်းထိုးလာရင်မကောင်းလိုက်တာကရင်မလှုပ်ရဲကြိုက်ရင်းတယ်လို့ပြောရမှာနော်ခုလာနေပြီတဲ့ဟုတ်ကဲ့ပါတသားကြီးဟာရသွားပြန်နေတသားကြီးကဲအောင်မလေးချင်းမွဲကိုအပြင်ကကြည့်မယ်သွင်းလင်းထက်ကိုဖုံးကကြည့်မယ်ပေါ့နော်
ကရင်မအထင်ကရနဲ့ကရင်မကောင်းလိုက်တာနော်ကျွန်တော်မြန်မာကိုအားပေးလိုက်ပါတသားကြီးမာလာခဲ့ပြန်ပြီဟာကောင်းလိုက်တာတသားကြီးဝယ်တယ်ကျွန်တော်မပေးသေးဘူးဘူးဆိုင်ထမင်းချက်တသားကြီးမာတင်လာခဲ့ပြန်ပြီကောင်းလိုက်တာတသားကြီးလာမောင်ကျောင်းပွဲကမနှက်ဖြန်ဗျဟေးတသားကြီးစပြီးပိုင်မကြော်ခဲ့တာဖြစ်တော့ဟုတ်ပွဲပါနော်ဒီမှာစပြီးဗျထိုးထားပြန်ပြီဘယ်လိုင်းကိုတသားကြီးကောင်းပါတယ်ဗျာနော်တသားကြီးစပြီးပါထိုးထားလိုက်ပြန်ပြီအမှတ်ကတော့ကဲကျုပ်ပြောတဲ့ဟုတ်အောင်တော့ရောက်ရှိသွားပြန်ပြီညီကိုတို့ရေးဟာနော်တသားကြီးထိုးပြန်ပြီညာလိုက်ကရင်မညာလိုင်းနဲ့ပဲထပ်ပေးလိုက်ရတာဖြစ်တဲ့အတွက်အမှတ်ဟာဖြင့် point ဟုတ်ဗျာညီကိုတို့ရေဒါကြီးစပြီးထိုးပြန်ပြီညာလိုင်းမယ်ကရင်မရသေးတယ်တသားကြီးပြီးဆုံးသွားခဲ့ပြီဗျာညီကိုတို့ရေကဲ